မင်္ဂလာပါခင်ဗျာ KKT Electronic Channel နေပြီးတော့မိတ်ဆွေများလုံးကိုပြန်လည်ကြိုဆိုပါရစေဒီဗီဒီယိုမှာတော့ကျွန်တော်တို့ဒီ charger တွေကိုကျွန်တော်တို့အတူတူကလေ့လာကြမယ်ပေါ့နော်အဲ့တော့ကျွန်တော်ရဲ့ comment တွေမှာလည်းလာမေးကြရလို့ရှိတယ်ပြီးတော့ဒီ Messenger မှာလည်းလာမေးတဲ့လူတွေရှိတယ်ပေါ့နော်ဒါမျိုး charger ပေါ့ဒီကောက်ကိုကျွန်တော်တို့တစ်ချက်ကြည့်မယ်ဆိုရင်တော့ကျတော့ type C ပေါ့ type C ပေးပြီးတော့မှဒါ lithium တွေကိုအသွင်းပေးတဲ့ charger ကတ်ပဲပေါ့နော်ဒီကောင်ကကျတော့ဒီက 3S 4A ထိအမြင့်ဆုံးထုတ်ပေးနိုင်တယ်လို့ပြောတယ်ပေါ့နော်ဒီကောင်ကျတော့ 2A ပေါ့နော်ပြထားတယ်sorry 2A တောင်ဖြစ်တယ် 2S ပေါ့နော် 2S 4A သူလည်းပဲ 4A ထိအမြင့်ဆုံးထုတ်ပေးနိုင်တယ်လို့ပြောတယ်အဲ့တော့ 4A ထိအမြင့်ဆုံးထုတ်ပေးနိုင်တယ်လို့ပြောတဲ့အတွက်ကျွန်တော်ကသူ့ကိုဘာသုံးမလဲဆိုရင်ဒီကောင်သုံးမယ်ဒီကောင်နဲ့သွင်းမယ်ပေါ့နော်67 watt charger ပေါ့အဲ့တော့ဒီကောင်ကအမြင့်ဆုံးဆိုရင်ဒီကောင်က 6A လောက်ထိထုတ်ပေးနိုင်တယ်ပေါ့နော်ဒီ67 watt charger တွေကဟုတ်ပြီအဲ့ဒါနဲ့ဒီကောင်နဲ့တွဲပြီးတော့မှကျွန်တော်တို့ battery တွေကိုအသွင်းကြည့်မယ်ပေါ့နော်စမ်းကြည့်မယ်ပေါ့နော်သူ့ရဲ့ဘိုးအားတက်ရောက်မှုတွေဘယ်လိုရှိရလဲဆိုတော့ကျွန်တော်လေ့လာမယ်ပြီးရင်ဒီကောင်လေးနော်ဒီကောင်လေးနဲ့လည်းကျွန်တော်တို့စမ်းပြီးတော့သွင်းကြည့်မယ်အဲ့တော့ဒီဒါမျိုး charger နဲ့ဒီကောင်လေးနဲ့ဟာဘယ်လိုမျိုးရှိတယ်လဲပေါ့နော်ဘယ်လိုအခြေအနေရှိတယ်လဲဘယ်လိုကွာခြားမှုတွေရှိတယ်လဲဆိုတာကိုကျွန်တော်တို့အတူတူကလေ့လာကြမယ်အဲ့ဒီကရလာတဲ့ရလက်ကိုကြည့်ပြီးတော့ဒါမိတ်ဆွေတို့နေနဲ့ဒါဘယ်ဟာပိုကောင်းလဲဆိုတာဆုံးဖြတ်လို့ရသွားမယ်ပေါ့နော်ဟုတ်ပါပြီအဲ့တော့တစ်ချက်လောက်ကျွန်တော်တို့စမ်းကြည့်မယ်အဲ့တော့ဒီကောင်ကကြတော့ဗာလဲဆိုရင်သူကကြတော့ 8.4 volt 3 ရဲ့ charger ပေါ့နော်သူကကြတော့ 2S charger ပေါ့သူကကြတော့မှာရေးထားတာရှိပါတယ်ဒီကောင်ကကြတော့ 12.6 volt 2A ပေါ့နော် 12.6 volt 2A charger ဖြစ်ပါတယ်သူကကြတော့ 3S အတွက်ပေါ့နော်သူကကြတော့ 2S အတွက်ဟုတ်ပါပြီအဲ့တော့ကျွန်တော်တို့စမ်းကြည့်မယ်ပေါ့နော် battery package တွေကိုစမ်းပြီးတော့တွင်းကြည့်မယ်အဲ့တော့ကျွန်တော်တို့ပထမဆုံး 2S ကိုစပြီးတော့လေ့လာကြည့်မယ်ပေါ့နော် 2S ကိုကျွန်တော်တို့ရှင်းပြီးတော့ကြည့်ပါမယ်ဟုတ်ပြီဒါအသွင်းဖို့ပေါ့နော်အသွင်းဖို့ဒါ 2S battery package လေးပေါ့နော်ဟုတ်ပြီအဲ့တော့သူ့ level ကျွန်တော်ဒီမှာချိန်လိုက်မယ်ပေါ့နော်ချိန်လိုက်မယ်သူကကြတော့ဒီမှာကျွန်တော်ပြောသလိုပဲ67 watt charger ကိုအသုံးပြုထားတယ်ပေါ့နော်ဒီမှာချိန်လိုက်တဲ့အတွက်ဒီလိုလေးမီအပြားလေးလင်းနေဟုတ်ပြီသူ့ကိုလည်းကျွန်တော်ဒီမှာ adapter ထိုးထားရပါတော့အဲ့တော့သူတို့ရဲ့ voltage အထွက်ပေါ့နော် output voltage တွေကိုတစ်ချက်လောက်ကျွန်တော်တို့အရင်ကြည့်အောင်နော်အဲ့တော့ output voltage တွေကိုကျွန်တော်တို့စမ်းပြီးတော့ကြည့်ပါမယ်ဒီကောင်က 2S ဆိုတဲ့အတွက် 8.4 volt ရှိရမယ်ပေါ့နော်ဟုတ်ပြီအဲ့တော့ဒီဘက်ကကောင်ကိုအရင်စမ်းကြည့်မယ်ပေါ့နော်ဒီကတ်တွေကိုဒီကောင်ကိုအရင်စမ်းပြီးစမ်းကြည့်မယ်ပေါ့နော်ဟုတ်ပြီဒီကောင်က plus ဒီကောင် minus ဆိုတော့သူ့ရဲ့ပိုအားကိုတိုင်းကြည့်မယ်9.4 လောက်ထိအမြင့်ဆုံးထွက်တာတွေ့ရတယ်ဗော 9.3 9.4 ပေါ့နော်ဘိုးအားထွက်တာတိတ်မငြိမ်ဘူးနော်ဘိုးအားထွက်တာတိတ်မငြိမ်ပါဘူးဟုတ်ပြီဒါကဒီ charger ကတ်ပေါ့နော်နောက်ဟိုဘက်ကကောင်ကိုကျွန်တော်တို့ကြည့်မယ်ဟိုဘက်ကကောင်ကိုကျွန်တော်တို့စမ်းကြည့်မယ်ဒီဘက်ကကောင်ကကြတော့ကျွန်တော်တို့တိုင်းကြည့်မယ်ဗောနော်သူ့ရဲ့ဘိုးအားအထွက်ဘယ်လိုရှိတယ်လဲဆိုတော့ဒီကောင်က minus ဒီကောင်က plus ပေါ့နော်ဒီ twin တွေက plusတော့ကြတော့ဟိုမှာ 8.6 volt ပေါ့နော်8.6 volt ထွက်တယ်ဟုတ်ပြီသူရဲ့ဘိုးအားထွက်ကတော့ဒီကောင်ကတော့ငြိမ်တယ်နော်ဒီကောင်ကတော့ဒီမှာငြိမ်တယ်ဒီကောင်ကတော့ AC ပဲပေါ့နော်ဒီကောင်က 8.6 လုံးဝငြိမ်ပါတယ် 8.6 volt ထွက်တယ်ဟိုကောင်ကတော့ဒါမငြိမ်ဘူးပေါ့နော်အဲ့တော့ကျွန်တော်တို့ battery ကိုစမ်းပြီးတော့တွင်းကြည့်မယ်ဟုတ်ပြီအဲ့တော့ဒီဘက်ကကောင်နဲ့ကျွန်တော်တို့စပြီးတော့စမ်းတွင်းကြည့်မယ်ဒီကောင်နဲ့ရင်တွင်းကြည့်မယ်ပေါ့နော်အဲ့တော့ဒီကောင်ကိုတန်းပြီးတော့ကျွန်တော်ချိန်လိုက်မယ်မချိန်ခင်ဒီကောင်ကိုအရင်ကျွန်တော်ဖြုတ်ထားယူမယ်ပေါ့နော် sorry သူကအသွင်းဖို့ဒီမှာချိန်လိုက်မယ်ဒီကောင်က minus ဖြစ်တဲ့အတွက်နှုတ်မှာသွားချိန်မယ်ကောင် plus နော်ဟုတ်ပြီအဲ့လိုချိန်လို့ပြီးသွားပြီဆိုရင်သူ့ကိုစမ်းပြီးတော့အသွင်းကြည့်မယ်ပေါ့နော်ဘယ်လိုပြောင်းလဲသလဲဆိုတော့ဟုတ်ပြီအဲ့လိုချိန်လိုက်ရင်ဒီမှာမီးအနီလေးပေါ့နော်ဒီမီးအနီလေးကလိုလေးမိတ်တုံလေးဖြစ်တယ်ပေါ့နော်မိတ်တုံလေးဖြစ်တယ်အဲ့တော့သူ့ရဲ့ဘိုးအားကိုကျွန်တော်တစ်ချက်တိုင်းကြည့်မယ်ပေါ့နော်ဒီ battery မှာဘိုးအားဘယ်လောက်ထိရောက်တယ်လဲဆိုတော့ကျွန်တော်တစ်ချက်တိုင်းကြည့်ပါမယ်ဒီ battery မှာဘိုးအားက
7.5 ပေါ့နော်ဒီကောင်ဘက်ထရီကအားမပြည့်ဘူး7.5ပဲရှိတယ်ဟုတ်ပြီ7.5ဆိုတော့ဒါ battery package ရဲ့ပိုအားကိုဒီမှာလာပြပေးတယ်ပေါ့နော်မီတာမှာ7.5ရှိပါတယ်ဟုတ်ပြီအားသွင်းဝင်မဝင်ပေါ့နော်အားဝင်မဝင်ကိုသူ့ရဲ့ ampere ကိုကျွန်တော်တို့တိုင်းကြည့်မယ်ပေါ့နော် ampere တိုင်းကြည့်ရင်ဘယ်လိုခြေနေရှိလဲဆိုတာသူ့ရဲ့ဒီထဲကိုလက်စီပေါ့နော် current စီးဝင်မှုရှိမရှိဆိုတာကိုကျွန်တော်တို့သိရမယ်အဲ့တော့ဒီမီတာနဲ့ပဲတော့တိုင်းကြည့်မယ်နော်ဟုတ်ပြီampere တိုင်းမှာဖြစ်တဲ့အတွက်ဒီကောင်ဒီဘက်ကိုလာမယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ ampere ကိုတိုင်းကြည့်ပါမယ်အဲ့ဒီမှာမီးလေးကတော့မီးလေးကတော့ဒီမှာ indicator မီးလေးကတော့လင်းနေနော်ဒီမှာတစ်ချက်လေးအနီရောင်လေးလင်းနေရပါတော့အဲ့တော့ရဲ့ ampere ကိုတစ်ချက်ကျွန်တော်တို့တိုင်းမှာဖြစ်တဲ့အတွက်ဒီဘက်ကခေါင်းကိုကျွန်တော်ဖြုတ်လိုက်မယ်ဖြုတ်လိုက်ပြီးတော့ဒီလိုလာထားမယ်အဲ့တော့ဖြုတ်လိုက်တာနဲ့ဒီမှာ connection ကျသွားပြီပေါ့နော် connection ကျသွားတဲ့အတွက်ဒီကောင်ကအဲ့လဲဆိုရင်အပြားလေးပြန်လာလင်းနေပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တိုင်းကြည့်မယ်နော်သူရဲ့ ampere ဘယ်လောက်ထိရှိသလဲဆိုတော့တစ်ချက်လောက်တို့တိုင်းကြည့်မယ်ဟုတ်ပြီလိုလေးကင်ပြီးတော့တိုင်းကြည့်ပါမယ်ဒီကောင်ဒီကတော့ဒီကောင်အော်ဟုတ်ပြီampere လုံးဝတက်မလာဘူးနော်မီးလေးကတော့အမှတွေ့လားမသိဘူးသူ့ရဲ့ဒီ charger ကတ်မှာတော့မီးအနီလေးကတော့ဒါမိတ်တုံဖြစ်တယ်ဗောနော်မိတ်တုံတစ်ချက်မိတ်တုံဖြစ်တယ်ampere ကိုလိုတိုင်းလိုက်တယ်နော်ampere လုံးဝတက်မလာဘူးနော် ampere လုံးဝတက်မလာဘူး ampere မတက်လာတဲ့အတွက်ကြောင့်ဒီကောင်ကအားသွင်းရတော့ဒါလုံးဝအဆင်မပြေဘူးဗောနော်ဒီထဲကိုဒီ battery package ထဲကိုဒါလက်စီကြောင်းမဝင်ဘူးဗောနော်အဲ့မှာ charger ပေါ်မှာတော့ဒါသူ့ရဲ့ indicator မီးနီလေးကတော့ဒါမိတ်တုံဖြစ်တယ်ဗောနော်မြင်ရလားတော့မသိဘူးเนาะဒီကနည်းနည်းလေးကျွန်တော်တို့တိုင်းလေးနဲ့တိုးကြည့်အောင်မှာမိတ်တုံဖြစ်တယ်ဗောနော်အဲ့တော့ ampere ကတော့လောဘဆေးဝင်မှုမရှိပါဘူးเนาะ ampere လောဘဆေးဝင်မှုမရှိပါဘူးအဲ့တော့ဆေးမပြေဘူးဗောနော်ဒီကတ်ကဟုတ်ပြီလွတ်လိုက်ရင်ဒီမှာအပြားလေးပြန်လာလင်းတယ်ဗောနော်တော့ထိကြည့်လိုက်မယ်တစ်ချက်လောက်ထပ်ပြီးတော့ထိကြည့်မယ်ထိလိုက်ရင်အပြားလေးမလင်းတော့ဘူးဗောနော်ဒီမှာအနီလေးပဲလင်းတယ်အနီမိတ်တုံလေးပဲဖြစ်တယ်ampere တော့လုံးဝတက်မလာဘူးဗောနော်ဟုတ်ပြီဒါ 2s ဗောနော်အဲ့တော့နောက်တစ်ခုဖြစ်တဲ့ဒီ adapter ဒုံးနဲ့ဗောနော်ဒီ charger ဒုံးပေါ့ဒီ charger နဲ့ကျွန်တော်နောက်တစ်ခု charger နဲ့ကျွန်တော်စမ်းကြည့်မယ်ဒီကောင်နဲ့စမ်းတာတော့ဒါအဆင်မပြေဘူးဟုတ်ပြီအဲ့တော့ဒီကောင်နဲ့စမ်းကြည့်မယ်ဗောနော်ဒီကောင်ကိုတော့ထည့်လိုက်မယ်ဒီထဲကိုဟုတ်ပြီအမှဒီမှာမီးကအနီရောင်လေးပြောင်းသွားတယ်ဗောနော်အနီရောင်ပြောင်းတယ်ဆိုတာဒါအားဝင်တာကိုပြောတာဖြစ်တယ် charger ဝင်တယ်ဗောနော် charging ဝင်တယ်ဆိုတဲ့အဓိပ္ပာယ်ပေါ့အဲ့တော့သူ့ရဲ့ပိုအားကိုတိုင်းကြည့်မယ်သူ့ရဲ့ battery package ပိုအားတော့ဒါsorry 67ထားမယ်battery package ရဲ့ပိုအားက 7.8 ဗောနော်7.8ဆိုတော့ဒါ battery ရဲ့ပိုအားကိုပဲလာပြတယ်ဗောနော်ဟုတ်ပြီနောက်သူ့ရဲ့ ampere ကိုကျွန်တော်တို့တိုင်းကြည့်မယ်ဒီမှာကျွန်တော်တို့ ampere ကိုတိုင်းပါမယ်ampere ကိုတိုင်းလိုက်ပြီဟုတ်ပြီမီတာမှာဒီမှာ 1.4 ampere လောက်ထိဝင်နေပါတော့1.4 ampere လောက်ထိဝင်တော့ကျွန်တော်တို့တွေ့ရတယ်တစ်ချက်ပြန်တိုင်းမယ်အဲ့မှာ1.4 ampere ပေါ့နော်ဒါဆို ampere စီးဝင်တယ် ampere စီးဝင်မှုရှိတဲ့အတွက်ကြောင့်ဒီထဲကိုဒါကျွန်တော်တို့လက်စီးချောင်းရောက်တယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော်ဒီ battery package တွေကိုအဲ့တော့ခုနကအကောင်ကကြတော့ဒါ ampere လုံးဝမတက်ဘူးเนาะခုန charger က ampere လုံးဝမတက်ဘူးဒီကောင်ကကြတော့ဒါ ampere တက်လာတယ် ampere တက်လာတဲ့အတွက်သူ့ထဲမှာဒီ battery package ထဲမှာလက်စီးချောင်းစီးဝင်မှုရှိတယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ခုန charger ကတ်နဲ့ဒါမျိုးကတ်နေပေါ့နော်ရှင်ကြည့်လိုက်လို့ရှိရင်တော့ ampere လက်စီးချောင်းစီးဝင်မှုမရှိဘူးဒီကောင်နဲ့ကြတော့ဒါလက်စီးချောင်းစီးဝင်မှုရှိတယ်ဟုတ်ပြီဒီကောင်ကပို့ပြီးတော့ကောင်းတယ်ပေါ့နော်ဟုတ်ပြီဒါက 2s ဟုတ်ပြီကျွန်တော်တို့ဒါ 3s ကိုပြန်ပြီးတော့စမ်းကြည့်မယ်ပေါ့နော်အဲ့တော့ဒီမှာဒီကောင်က 3s charger ကတ်ပေါ့နော်သူကကြတော့သူလည်းပဲခုနပြထားသလိုပဲ4 ampere အထိအမြင့်ဆုံးရတယ်ပေါ့နော်အဲ့တော့ဒီမှာ67 watt เนาะ charger ကောင်းတဲ့ကိုကျွန်တော်ထိုးလိုက်မယ်ဟုတ်ပြီသူလည်းပဲဒီမှာပြလေးလင်းနေသူ့ရဲ့ပို့အဲ့တော့သူ့ရဲ့ပို့အောက်ကျွန်တော်တစ်ချက်တိုင်းကြည့်အောင်ဒီဘက်ကကောင်ကဒါအစိမ်းကပေါင်းဒီဘက်ကကောင်က minus ဆောက်ပြီ13.70ပေါ့နော်13.70အများဆုံးထွက်တာကိုကျွန်တော်တို့တွေ့ရတယ်13.70အများဆုံးထွက်တယ်ပိုးကတော့လုံးဝဒါမြင်တဲ့အတိုင်းပဲပေါ့နော်မငြိမ်ဘူးပေါ့နော်ဟုတ်ပြီ
အဲ့တော့သူ့ကိုဒီ lithium package နဲ့ကျွန်တော်တို့ဆက်ကြည့်မယ်ဆက်လိုက်တဲ့အခါမှာသူလည်းပဲဒီမှာဒီဘက်ကမီးလေးရပါနော်မိတ်တုတ်လေးလာလင်းတယ်အဲ့တော့ charger ဝင်တယ်ဆိုတဲ့သဘောပေါ့နော်သူ့ရဲ့ဒီတိုင်းကြည့်မယ်ဆိုတော့ဒါ charger ဝင်နေတယ်ဆိုတဲ့သဘောပေါ့ဟုတ်ပြီသူ့ရဲ့ current ampere စီးမစီးကျွန်တော်တစ်ချက်ကြည့်အောင်သူ့ရဲ့ ampere ကိုတိုင်းကြည့်ပါမယ်ဟုတ်ပြီဒီကောင်ကဒီဘက်ကိုလာအဲ့နော်ဟုတ်ပြီထောက်လိုက်ပြီampere လုံးဝလာမပြအောင်နော်အဲ့မှာမီးလေးကတော့ဒီမှာမိတ်တုတ်ဖြစ်တယ်အဲ့မှာမီးလေးကတော့မိတ်တုတ်ဖြစ်နေတော့မယ်ဒါမဲ့ ampere ကတော့လာပြီးတော့မပြဘူးပေါ့နော် ampere မတက်ဘူးအဲ့တော့ဒီကောင်လေးကတွင်းရတာအဆင်မပြေပါဘူးเนาะ 3S လည်းပဲဒါတော့67 watt charger ကိုအသုံးပြုထားတာပေါ့เนาะအဆင်မပြေပါဘူးလက်စီကြောင်း current စီးဝင်မှုမရှိဘူး no current ပေါ့เนาะဟုတ်ပြီအဲ့တော့နောက်တစ်မျိုးနဲ့ adapter ကိုဒီဒါမျိုး charger ဘူးနဲ့ဟာပေါ့เนาะနဲ့စမ်းကြည့်မယ်ဒီကောင်နဲ့ကျွန်တော်တို့စမ်းကြည့်မယ်အမှာရေးထားတဲ့အတိုင်းပဲသူကကြတော့ဘယ်လောက်လဲဆိုရင်12.6 volt 2A charger ပါเนาะ 3S 2A charger နဲ့ကျွန်တော်တို့စမ်းပြီးတော့တွင်းကြည့်ပါမယ်ဒီကောင်ကဘယ်လိုချိန်နေရှိလဲဆိုတာတစ်ချက်လောက်ကျွန်တော်တို့တူကြည့်အောင်အဲ့တော့ဒီ charger ကနေထွက်လာတဲ့အထွက်ပိုအားပါเนาะဒီမှာထိုးထားလိုက်ပြီအဲ့တော့ဒီကနေထွက်လာတဲ့အထွက်ပိုအားကိုကျွန်တော်တို့တစ်ချက်တိုင်းမယ်ဘယ်နှပို့ထွက်တယ်လဲကြည့်အောင်သူကကြတော့ 12.8 ပေါ့เนาะ 12.8 လောက်ထွက်တာကိုတွေ့ရတယ်ဟုတ်ပြီအဲ့တော့သူ့ကိုကျွန်တော်တို့ဒီမှာလာပြီးတော့ထိုးကြည့်မယ်ပေါ့เนาะဟုတ်ပြီအဲ့လိုထိုးလိုက်တာနဲ့ဒီမှာ charger မှာအမီးကအနီလေးလာပြတယ်ဗောနော် indicator ဒီမှာအနီလေးလာပြတယ်ဒါ charging ဝင်နေတယ်ဆိုတဲ့အဓိပ္ပာယ်ဗောနော်အဲ့တော့သူ့ရဲ့ ampere ကိုတစ်ချက်လောက်ကျွန်တော်တို့တိုင်းပါမယ်အဲ့တော့ ampere စီးဝင်မှုရှိရင်တော့ဒါဘာလဲဆိုရင်ဒီ battery ကိုအားသွင်းနေတယ်ဆိုတဲ့အဓိပ္ပာယ်ဗောနော်အဲ့တော့သူ့ရဲ့ ampere ကိုတစ်ချက်တိုင်းမယ်တော့ဖြိုးလိုက်မယ်ဟုတ်ပြီအဲ့တော့ကျွန်တော် ampere တိုင်းမယ် ampere တိုင်းမှာဖြစ်တဲ့အတွက်ဒီကောင်တစ်ဘက်ကိုလောင်းမယ်တိုင်းလိုက်ပြီ2 ampere ကွက်တီထွက်ပါတယ်နော်အဲ့တော့2 ampere လောက်ထွက်တာကိုတွေ့ရတယ်ဒါဆိုရင်ဒီ battery package တွေကိုလက်စီကြောင်းစီးဝင်တယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော်အားသွင်းနေတယ်အမှန်တကယ်အားသွင်းနေတယ်ဆိုတဲ့အဓိပ္ပာယ်ပေါ့ဗျာဟုတ်ပါပြီအဲ့တော့ဒီမှာလည်းပဲဒါဒီ charger နှစ်ခုမှာเนาะဘယ်ဟာကောင်းလဲဆိုတာဟုတ်ဒါမိတ်ဆွေတို့အနေနဲ့နားလည်သဘောပေါက်မယ်လို့ထင်တယ်ပေါ့နော်အဲ့တော့မိတ်ဆွေတို့အနေနဲ့ဒီဗီဒီယိုမှာအားလုံးမြင်တွေ့တဲ့အတိုင်းပဲပေါ့နော်ဒီမှာစာပါရေးထားတဲ့ lithium battery charger လို့ပြောထားပေမဲ့ဒီကောင်တွေကကြတော့အဝင်ပို့က5 volt ပဲရှိတယ်ပေါ့နော်သူက type C ဖြစ်တဲ့အတွက်ကြောင့်အဝင်ပို့5 volt ပဲရှိတယ်5 volt ကနေ 8.4 2S အတွက်ဆိုရင် 8.4 now 3S အတွက်ဆိုရင်တော့ဒါ 12.6 volt အထက်ပေါ့နော်အဲ့လောက်ကို boost လုပ်ပြီးတော့မှ5 volt ကနေ boost လုပ်ပြီးတော့မှဒါအားသွင်းပေးတာဖြစ်ပါတယ်ပေါ့နော်ဒီကတ်တွေက boost လုပ်ပြီးတော့အားသွင်းတာဖြစ်တဲ့အတွက်ကြောင့်ဒါအဆင်မပြေဘူးပေါ့နော် battery စီကိုခုနမြင်တဲ့အတိုင်းဒါ current လုံးဝမရောက်ဘူးပေါ့နော်မရောက်တဲ့အတွက်ကြောင့်ဒီကောင်တွေကဒါလုံးဝကိုအဆင်မပြေနိုင်ပါဘူးပေါ့နော်ဒီကောင်တွေသုံးပြီးတော့မှ lithium battery တွေအားသွင်းမယ်ဆိုရင်အဆင်လုံးဝမပြေနိုင်ပါဘူးပေါ့နော်အဲ့တော့ဒီကောင်တွေကတော့ဒါမြင်တဲ့အတိုင်းပဲဒီကောင်တွေကတော့ဒါအပြည့်ထွက်တယ်နောက်လက်စီးချောင်းလည်းဒါ current နဲ့စီးဝင်မှုရှိတယ်ပေါ့နော် battery package တွေမှာအဲ့တော့ဒီကောင်တွေကိုသုံးတာကပို့ပြီးတော့အဆင်ပြေပါလိမ့်မယ်ပေါ့နော်အဲ့တော့ဒါမျိုး charger တွေနဲ့ဒီကောင်တွေနဲ့ဘယ်ဟာပိုကောင်းလဲလို့လာမေးတဲ့လူတွေအဲ့တော့ဒီမှာဒီဗီဒီယိုမှာအားလုံးမြင်တဲ့အတိုင်းပဲပေါ့နော်ဒါမျိုး charger တွေကဒါအစပေါင်းများစွာပို့ပြီးတော့ကောင်းပါတယ်ဆိုတာကိုကျွန်တော်ဒီဗီဒီယိုမှာတခါတည်းပေါ့နော်ဒီကနေ့ကျွန်တော်တင်ဆက်ပေးခဲ့တာဖြစ်ပါတယ်အဲ့တော့ကြည့်ရှုပေးခဲ့တဲ့လူအားလုံးကိုကျေးဇူးတင်တယ်ဆက်လက်ပြီးတော့ကျွန်တော်ရဲ့ဗီဒီယိုကျွန်တော်ရဲ့ channel ကိုဆက်ပြီးတော့အားပေးသွားကြပါအောင်လို့လည်းတောင်းဆိုချင်ပါတယ်အဲ့တော့နောက်ဗီဒီယိုတွေမှာကျွန်တော်တို့ပြန်ပြီးတော့တွေ့ကြပါမယ်